အဓိအဓိကကျွန်တော်အမေဖေကျွန်တော်အမေကကျွန်တော်ရဲ့ဖေဟာပဲပေါ့နော်ကျွန်တော်ပွားပြီးဆုတောင်းလဲအမေရဲ့စိတ်ထဲကအတိုင်ဖြစ်ပါစေလို့ကျွန်တော်ဆုတောင်းကျွန်တော်ချမ်းသာပါစေထီပေါက်ပါစေလို့ဆုမတောင်းကျွန်တော်ထီထိုးရင်လည်းအမေကတော့ငါ့ကိုထီပေါက်စေချင်ပါပဲဒါအမေစိတ်အတိုင်းမျိုးဖြစ်ပါစေနော်အဲ့လိုပဲကျွန်တော်ဆုတောင်းတယ်ဘာလို့ဆိုကျွန်တော်ဖေဟာကိုကျွန်တော်မမြင်ဘူးခဲ့နော်ဒါဖေဟာလည်းကောင်းတာတွေညွှန်ကြားတယ်လို့ပဲကျွန်တော်အမေကလည်းဟိုကောင်းတာကိုပဲသူဖြစ်စေချင်ပါပဲဒီဘယ်သားသမီးမဆိုခါကျရင်မိဘအရန်ဆိုးတာတွေကိုကြားဘူးတယ်နော်သားသမီးအရန်ဆိုးတာတွေမိဘဆိုးတာတွေကြားတယ်ဒါပေမဲ့လို့ဘာကြောင့်ဆိုးတယ်ဆိုတော့အကြောင်းတရားတော့ရှိကြနိုင်မယ်ပေါ့နော်ဟိုတခါကျရင်အမေကိုဟိုပြန်ပြောနေတဲ့သားသမီးတွေကိုကျွန်တော်လုံးဝမကြိုက်ဘူးအဓိကကျွန်တော်ကဟိုပရာဟိတလုပ်တဲ့နေရာမှာပေါ့နော်တကယ်အကျိုးရှိပြီးထိရောက်တဲ့နေရာတွေကိုပဲကျွန်တော်တို့ကလှူချင်တာပေါ့နော်အဲ့တော့အခုကျွန်တော်ရခိုင်ကိုလည်းလှူဖို့အစီအစဉ်ရှိတယ်။ဟိုတနေ့ကတော့ DJ တော်တော်အားနဲ့လှူခံတယ်ပေါ့နော်။ဟိုတာလဘတ်တွေအိမ်ဟာရုတ်တဲ့အခုအမိုးမိုးပြီးတော့အိမ်ထဲကအမိုးတွေကျွတ်ကုန်တယ်ပေါ့နော်။ရခိုင်စစ်ဒေသမှာဆိုလဲအမိုးတွေကျွတ်သွားတဲ့ကြောင်အားလုံးတလိပ်ကို3,000 to 8,000 ကျားအလိပ်20ဆိုလို့ရှိရင်အိမ်လုံး100ကိုအမိုးမိုးပြီးလို့ရတယ်ဆိုတော့အဲ့ဒါကျွန်တော်နဲ့ကျွန်တော်အမေနဲ့တယောက်ကို10,000-4,000စီလှူလိုက်တယ်ကျွန်တော်အမေပစံ10,000-4,000ကျွန်တော်ပစံ10,000-4,000အဓိကကျွန်တော်ကတော့ကျွန်တော်အမေကိုဘာလုပ်စေချင်လဲဆိုတော့သူတက်ရှိနေတော့အချိန်မှာပေါ့နော်သူ့လက်သူ့ခြေနဲ့လှူသွားစေချင်တယ်သူ့ပစံနေအကုန်လုံးကျွန်တော်သူ့ဆရာအမတ်တရရွှေလေးတွေပေါ့နော်တချို့အားလေးကျွန်တော်ကြောင်းသူ့ကြောင်းအပြန်လိုက်မြင်မြင်နေကြသလိုလေးတွေလက်ကောက်ဆိုသူ့ကိုပို့ထားတဲ့ရွှေလက်ကောက်တကွင်းဆိုလဲကျွန်တော်အမတ်တရတိတ်ဝယ်လိုက်တာပေါ့နော်ဝယ်ပြီးသူ့ပစံသူ့ထဲပစံထဲပြီးဘာလို့ဆိုတော့သူတို့ကငငယ်တော်ကဆိုလို့ရှိရင်ကျွန်တော်မှတ်မိတယ်ကျွန်တော်တို့ငယ်ရောကြောင်းအပြန်လာရင်ခမင်းညနေစာစားမယ်ဆိုအမေကဟင်းဆိုရင်လည်းဇေယျဝယ်လာရင်တမလူဦးရေအတွက်နဲ့လည်းဟင်းကိုဝယ်ပြီးတော့ကျွန်တော်တို့ပေါ်ပေါ်တည်တည်ဟင်းကိုမကြွေးဘူးဘာလို့လဲဆိုတော့ညီတို့ပတ်ဆံရှာရန်ခတ်တယ်ကျွန်တော်အဖေကမြင့်ထားဆက်မှုအင်ဂျင်နီယာချုပ်ပေါ့နော်ကျွန်တော်အမေကအထက်တန်းပြအကြောင်းဟိုဆရာမဆိုတော့အဲ့တော့ကျွန်တော်တို့ပတ်ဆံရဲ့တန်ဖိုးအမြဲတမ်းကောင်းတဲ့ကိုရိုက်ထည့်ထားတယ်အာမျိုးပေါ့နော်အဲပေါ်ပေါ်တည်တည်ဟင်းမျိုးအဆင်ပြေတယ်လို့မချက်ဘူးအဲဟိုဘယ်လိုကောင်းလဲကျွန်တော်လူ6ယောက်ရှိတယ်ဆိုဘဲဟု6လုံးမှချက်တယ်အဲ့ဒါညနေ6လုံးအဲ့ဒါပဲစားအဖေလည်းတစ်လုံးကျွန်တော်လည်းတစ်လုံးသူလည်းတစ်လုံးကျွန်တော်အဖေလည်းတစ်လုံး4လုံးမှစားတယ်ဒါအိမ်ကသမီးချက်တဲ့လူလည်းတယောက်တစ်လုံးစီစားရတယ်နော်ငပိရီချီတယ်တိုးစရာရှိတယ်တခွားသီးဆိုလည်းအဲ့လိုစီးနဲ့စနစ်နဲ့ကျွေးတာပေါ့နော်အဲ့ဒါပတ်စံနေစုထားတာပေါ့နော်ကျွန်တော်တနေ့တနေ့စဉ်းစားကြည့်တဲ့အခါမှာသူတော်စုဆောင်ခဲ့တာပေါ့နော်ကျွန်တော်တို့ပညာတွေနဲ့သင်ပေးခဲ့တယ်နော်အိမ်နေဆိုတော့အစားနှလုံးရှိတာပေါ့ကျွန်တော်အဖေနေမကောင်းလို့ဆေးကုရလို့တလုံးရောင်းလာတယ်ကျွန်တော်အခုလည်းအိမ်တလုံးရှိတယ်အဲ့လိုမျိုးတော်စုဆောင်ပြီးတော့ကျွန်တော်တို့လည်းနိုင်ငံသားမှာပညာသင်တဲ့အခါမှာတနဒေါ်လာ800ထောက်ပံ့တယ်ထောက်ပံ့ပြီးတော့ကျွန်တော်အဖေက800ပဲထောက်ပံ့တယ်မင်းကျောင်းတက်ရမယ်ကျောင်းလာကပေးရမယ်ပြီးလို့ရှိရင်အာကွက်ကိုခမင်းစားရမယ်လမ်းစိတ်ပါတယ်အဲဟိုနေစိတ်ပါအရှိရဆိုတော့ငယ်ငယ်မှမလောက်ဘူးမလောက်တဲ့ကြောင့်ကျွန်တော်ဆက်ယုံမှာအလုပ်လုပ်တယ်ပေါ့နော်ဆက်ယုံမှာအလုပ်လုပ်ပြီးတော့တနေ့25ကျန်းနဲ့လုပ်ပြီးအဲ့လိုရက်တီအောင်ကျွန်တော်ပြတတ်တက်ကိုလုပ်ခိုင်းတယ်။နောက်အဲ့တော့ကျွန်တော်ငယ်ငယ်မှဆိုလို့ရှိရင်ရောက်ရောက်ချင်းမှာကျွန်တော်ထမင်းမချက်တတ်ဘူး။ထမင်းမချက်တတော့ဒုက္ခတွေဖြစ်တယ်။ဒါမှအဲ့တော့ကျွန်တော်မိတ်ဆွေတွေထမင်းချက်ပြီးတင်ပေးတယ်။ပဲဟင်းလေးချက်တတ်တယ်။နောက်ကျွန်တော်ပဲဟင်းကောင်းကောင်းချက်တတ်တယ်။အဲအဲ့လိုမျိုးပေါ့နော်။တင်ပေးရတယ်ကျွန်တော်စပြီးတတ်လာ။အဲ့လိုဘွားဟောသူကရုံးကန်ခိုင်းတာ။ကျောင်းကနေတော့ကျွန်တော်အဝတ်တွေရှော်တယ်ရှော်ပြီးလို့ရှိရင်ကော့ကိုမီးဘူးမတိုက်တော့ဒီနေ့ထိလည်းမီးဘူးမတိုက်တာမတိုက်တဲ့ကြောင့်ကျွန်တော်ဒီတီရှပ်ကိုကျွန်တော်နေတိုင်းဝတ်တယ်နေတိုင်းဝတ်တယ်ဆိုတော့ဒီတီရှပ်ကရှော်ပြီးတော့ခောက်လိုက်တယ်ခောက်ပြီးတန်ဝတ်လိုက်ပါမဖြစ်မကြေလည်းမကြေဘူးအရန်နဲ့ဆက်ပြီးဒါကြောင့်ကျွန်တော်အမြဲတွေ့ဒီချက်အမေရဲ့အဖေကပတ်ဆံရဲ့တန်ဖိုးကိုအရန်ကောင်းကိုရိုက်တယ်ဒါပေမဲ့ကျွန်တော်တခုဝန်နေတာတခုကပေါ့နော်ကျွန်တော်အဖေသေသွားတဲ့အချိန်မှာသူ့လက်သူ့ခြေနဲ့အလူတွေအများကြီးမလုပ်ခဲ့ရအဲ့အချိန်မှာလည်းကျွန်တော်တို့ကလည်းအဲ့အချိန်မှာကျွန်တော်အဖေသေသွားတဲ့အချိန်မှာကျွန်တော်လည်းဒီလောက်ကြီးအောင်မြင်မှုလည်းမရှိဘူးကျွန်တော်အခုလည်းဒီလောက်ကြီးမဟုတ်ဘူး brand loyalty ကလည်းအချိန်မှစလုပ်ခါစားရှိသေးတာပေါ့နော်အဲ့တော့ကျွန်တော်တို့တော်တော်ရုံးကန်နေတဲ့အချိန်မှပဲအဖေဆုံးသွားတယ်ပေါ့နော်အခုခုနကဆိုလည်းအဖေတို့စုဆောင်ထားတဲ့ပတ်စံတွေပဲပေါ့နော်လူလာပေါ့နော်အဖေဟိုအမြတို့ဝေပေမဲ့အဖေကဘယ်တန်းရောက်နေမှမသိအဲ့ဒီအခြားသားကြီးကိုကျွန်တော်မကြိုက်ဘူးပေါ့နော်ကျွန်တော်တည်သွားလဲဟိုကျွန်တော်ကုန်စီမံထားပြီးသားကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်အကုန်လုပ်ထားပြီးသားအခုကျွန်တော်ဆိုလဲကြောက်ကဖောင်ဒေးရှင်းပေါ့နော်လူမယ်လို့ကျွန်တော်ဆုံးဖြတ်ထားပြီးသားအဲ့တော့ကျွန်တော်အခုအချိန်မှကျွန်တော်ပတ်စံရှာသမျှတနေ့ကျရင်ဒီဖောင်ဒေးရှင်းကိုတွားကိုတွားရမယ်ဆိုတဲ့ဟာမျိုးကျွန်တော်လုပ်တယ်ကျွန်တော်စားတဲ့နဲ့ဟာစားတယ်သုံးတဲ့နဲ့ဟာသုံးတယ်ဒါပြီးကျွန်တော်ရဲ့ဝန်ထမ်းတွေရှိတယ်ကျွန်တော်ပေးတဲ့ဟာကျွန်တော်ပေးမယ်ပြီးလို့ရှိရင်ကျွန်တော်အကုန်လုံးကြောက်ကဖောင်ဒေးရှင်းအနေနဲ့ကျွန်တော်ထားခဲ့မယ်အခုလေကျွန်တော်အမေကြောက်ကကတိတ်အဆင်မပြေဘူးပေါ့နော်အဆင်မပြေတဲ့ကြောင့်ကျွန်တော်တနင်္လာနေ့ဆိုဘာကောက်သွားပြီးတော့ကြောက်ကကိုဟိုဈေးဖို့အတွက်ကိုတွေးကြောမွေးဖို့တွေပါတွားလို့ရမှာပေါ့နော်ဟုတ်တနင်္လာနေ့ပေါ့အဲ့တော့
ကျွန်တော်အဖေလည်းကြောက်ကတ်နဲ့ပဲစုံကြောက်ကတ်မကောင်းဘူးဖြစ်ခဲ့ဆိုင်ကန်ဆာဆိုရင်ကြောက်ကတ်နောက်ဆုံးပြတ်ပြီးပေးပါအဲ့တော့ကျွန်တော်ကြောက်ကတ်ဖောက်လို့ရှိအောင်လို့အဲ့ကျွန်တော်ပလန်နဲ့အများတိုင်းချတာအဲ့ပလန်နဲ့ချတဲ့အထဲမှာအခုကျွန်တော်အမေကမသေးခင်မှာသူ့ခြေသူ့လက်နဲ့လှူပါစေဆိုပြီးအဲ့ဒါကျွန်တော်နဲ့ကျွန်တော်အကူကဘလောက်တောင်သူ့အိမ်ရည်စူးထားလဲဆိုရှင်သူတို့မရှိတော့ရနေကြရင်ဒါအခုကတော့ကျွန်တော်တို့လည်းမနေဘူးပေါ့နော်အဲ့ချိန်တကားပိတ်ချမ်းပိတ်ထားတယ်မရှိတော့နေကြရင်ဒီအိမ်ကိုရောင်းရောင်းပြီးတော့ဖြစ်အဲ့ဒီဖောက်ဒေးရှင်းတွေကိုထည့်ထည့်မထည့်လို့ရှိရင်ပေါ့နော်ဟိုဒါမှမဟုတ်တရားရိပ်တာတဲ့ကိုထည့်တရားရိပ်တာမှာဆိုလူတိုင်းနေစဉ်တရားမှတ်နေလဲကိုကုလို့ရတယ်အဲ့ဒါအဲ့လိုမျိုးဒါမှမဟုတ်ရင်ဒီအိမ်ကငှားတဲ့ရားတဲ့ငွေကိုကျွန်တော်တို့လှူဖို့ပေါ့နော်နေလားစေသူသွားဖို့အဲ့လိုတစ်ခုခုပေါ့နော်အဲစီမံနေတယ်ဘာလို့ဆိုအဲသူတို့ရဲ့ခြာထားတဲ့သူတို့ချွေးနှဲစာနဲ့ခြာထားပတ်စံကျွန်တော်တုံးလည်းမတုံးချင်ဘူးတုံးလည်းမတုံးရဘူးဘာလို့ဆိုတကယ်လည်းဘာဖြစ်လဲနော်ကျွန်တော်အဖေနဲ့အမေမှာဘာအကျွေးမှမရှိအကျွေးရှင်းတယ်ကျွေးရှင်းအောင်လေကျွန်တော်အမေဆိုအများကြီးပြောတယ်အမေဘဝမှာပေးဖို့တွေရှိတာပေးဖို့တွေရှိရင်ပြောတော့ဘသူ့ကိုပေးဖို့တော့ဂရိပေးခဲ့တယ်ဘသူ့ကိုသမင်းကျွေးမယ်တော့ဂရိပေးခဲ့တယ်เนาะအဲ့လိုမျိုးဘာအစကျွန်တော်ကအကုန်စီမံပေးတယ်အခုကျွန်တော်ဒီတမိုင်းရံနေပြီးတော့ကျွန်တော်နောက်အင်းရလာအိမ်ကြောင်းသွားပါတော့ကြောင်းသွားချိန်မှာသူသမင်းနေစဉ်ကျွေးနေတယ်မောင်တန်းဆိုးဆိုတာသူရမ်းစိတ်ဘူးမောင်တန်းဆိုးကိုရမ်းစိတ်ဘူးနေတဲ့ကြောင့်ကျွန်တော်ခုတနေ့ကသွားပြီးတော့အမေဒီမှာကျွေးပေးလိုက်ပြီနော်အမေကြည့်နော်အမေသူ့ကိုထမင်းကျိုးဖို့တော့ကျွန်တော်စီစဉ်ခဲ့ပေးပြီနော်ဆိုတော့အမေဘာမှစိတ်မပူနေတော့ဒီဟာအတွက်ကိုအမေခေါင်းနဲ့ထုတ်လိုက်တော့အမေသားစီစဉ်ပေးလိုက်ပြီဆိုရင်အဲ့ဘောင်တန်းဆိုးကိုထမင်းကျွေးတာပါနော်အဲ့ဒီအေယာမြန်ကနေပြီးတော့အဲ့ချိုင်ကြီးကိုသူ့ဝယ်လိုက်တယ်ဝယ်လိုက်ပြီးတော့လာစဉ်သူ့သားကိုထောက်မရမယ်ဆိုပြီးဂရိစာချုပ်ရှိခဲ့တယ်ဒါပေမဲ့လည်းအဲ့စာချုပ်ကဒီလူတွေကလာမလုပ်ပေးဘူးကျွန်တော်တို့ပဲထမင်းကျွေးထားရတယ်အဝတ်စားအစားစုပ်ပြတ်ကျွန်တော်တို့ခါကြရင်တော့ပေးချင်ကိုဟုတ်တဲ့အဝတ်စားကသူလည်းဝတ်မှာမဟုတ်ဘူးလေ။ဘာလို့ဆိုသူဝတ်တဲ့ style နဲ့ကိုတည်းမတူဘူးဆိုတော့ဘယ်လိုမှပေးလို့မရအောင်အဲ့လိုမျိုးလေးပေါ့နော်။အဲ့အဓိကကတော့ကျွန်တော်အမေရှာခဲ့တဲ့ပတ်စံကိုကျွန်တော်တိတိကျကျနဲ့သူမသိခင်မှာအကုန်ဟိုလှူလိုက်ချင်တာပေါ့နော်။အခုလေကျွန်တော်စဉ်းစားတာပေါ့နော်။ပထမ Cancer Foundation ဆိုပြီးကျွန်တော်အမေကိုလှူပေးချင်တယ် Cancer Foundation ကဥထုံးကျင်တာဥလာကျင်တာလေဘယ်လိုလဲမသိဘူး။ထောင်နေတာလေ။အဲအဲ့ဒါလေအခုဆက်သွယ်လို့ဘယ်လိုမှမရတော့တောင်တကုံမှာရှိတယ်ဆိုကျွန်တော်ထင်တယ်ကိုဗစ်မှာပိတ်သွားပြီတဲ့သူတို့ဖြစ်တာနော်အဲဒါပေမဲ့အခုတော့မဖြစ်ရင်တော့ကျွန်တော်ထင်တာအခုတော့လောလောလတ်လတ်ဒုက္ခရောက်နေတဲ့ရခိုင်ကိုကျွန်တော်ထပ်လှုပ်မယ်ပေါ့နော်ရခိုင်ကလည်းတိတ်100 200လောက်ကျွန်တော်လှုပ်ပေးလိုက်တော့ဘာလို့အဲ့တိုင်းအဲ့မှာတကယ်ဒုက္ခရောက်နေတာလေတကယ်ဒုက္ခရောက်နေတဲ့သူကိုတကယ်ပေးလိုက်တာပဲကောင်းတယ်ဘာလို့ဒုက္ခမရောက်တဲ့အပေါ်တွေကိုသွားလှုပ်တဲ့အလကားပဲလေအထက်ကတော့ဟို poison မာယာပေါ့နော်တနေ့ဟဲလို့ငါဟိုတနေ့သပင်ဖြောင်းနေတယ်သူကနေပြီး poison မာယာနေကျွန်တော်ပြောတယ်အဲနဲ့ဟိုငါလို့ cancer foundation ကိုငါအမေအတွက်ငါလှုပ်ပေးခြင်းတယ်ဆိုတော့ cancer foundation ကိုဘယ်လိုမှလည်းဆက်သွယ်လို့မရဘူးပေါ့နော်အဆက်သွယ်လို့မရဘယ်လိုလုပ်ရမှန်းလည်းမသိဘူးဆိုတော့အဲ့နဲ့သွားနေပါပဲမျက်မျက်မြင်ကြောင်းမှာလှုပ်ပေးပါလားတဲ့ဆိုတော့အေးဟုတ်တာပဲလို့ပြောမှာကျွန်တော်ငယ်လေးတည်းကမှန်ကြည့်တာရံဝသနာပါကားပေါ်မှာမှန်နေတခုတော့မဟုတ်ပါမှန်အောင်ခြေလုံးကြည့်ဘာလို့ဘာဖြစ်လဲဆိုကိုမျက်နှာမှာဘာရှိလဲဆိုတာကျွန်တော်သိချင်တယ်အဲ့သူတို့ကွာသူတို့မျက်နှာကိုသူတို့မမြင်အောင်ဆိုတာရန်တနာဝါအဲ့နဲ့အမေတို့ဒီလိုလိုလှူမှာအေးလှူအမေကတော့ဘာမှမဟုတ်ဘာပဲလှုပ်လို့လှုပ်ပဲပြောတာတဲ့မှာလှူလှူလှူဆိုတာနဲ့ကျွန်တော်တရက်စာမကြွေးရဲနဲ့ခုနှစ်ရက်စာဆက်တိုက်ကြွေးကြတယ်ဒါပေမဲ့တချို့ရက်တွေအထူးရှင်ရှိတယ်ဆိုတော့အဲ့လိုမျိုးနဲ့မကြွေးပြတာပေါ့နော်အဲ့နဲ့နောက်ပြီးတော့ဆန်ဆယ်အိတ်ဆိုဘာပြောသူတို့စားလို့ရခုနကတော့အမှကျွန်တော်သူတို့ကိုပြောလိုက်သေးတယ်ကျွန်တော်လှူလို့ရှိရင်ကျွန်တော်အဲ့တော့ကျွန်တော်ဖုန်းဆက်သေးချာပြောပါတယ်ကောင်းကောင်းလေးတော့ချက်ကျွေးပြီးတော့ပတ်စံလို့ထပ်ပေးမယ်စတန်ဒတ်တစ်ခုကိုပြောနေတယ်ဆိုတော့ဒါပေမဲ့စိတ်မကောင်းတာတကွာခုနဟင်းထဲမှာဆိုရင်ဟင်းကြုံမှာအဖတ်တာမပါဘူးဖတ်တာမပါဘူးဆိုတော့ကျွန်တော်တော်တော်စိတ်မကောင်းဖြစ်တယ်အခဏနေကြပတ်စံထပ်ပေးပြီးတော့တစ်ခုခုလှုပ်ခိုင်းမယ်ပေါ့နော်ဘာလို့ကိုလှူတဲ့တော့မှကိုစားရတာပဲကြွေးချင်တာလေအဲကိုမစားချင်တဲ့အရာတစ်ခုသွားလှူလဲဆိုတာအဓိပ္ပာယ်မရှိဘူးကျွန်တော်ဆိုကျွန်တော်မသုံးတဲ့အရာဆိုပေမဲ့ကျွန်တော်နဲ့ site ကအနေထားရမှာတော်တာရှိမယ်သူများကပေးလိုက်တာဟိုကိုမိုးချင်တဲ့အရာမျိုးဘယ်လိုခေါ်မလဲဟိုမကောင်းတော့ပြဲဆုပ်နေတာကြီးတော့သူများကပေးတာကျွန်တော်ဝါသနာလည်းမပါဘူးပြဲဆုပ်နေအမိုက်ပုံတွေပဲထဲလိုက်တော့တချို့အဲ့လိုမျိုးစံတာပါတော့ကိုစားတယ်လို့ပဲကျွေးချင်တယ်ဟိုကိုစားတယ်လို့ပဲလှူချင်တယ်အဲ့ဒါဒီနေ့က20နဲ့ဘယ်နှသိန်းလဲမသိဘူးကျွန်တော်မေး22,600ဟာ22,600ပေါ့အဓိကကတော့အမေသူတို့ဘဝကိုကြီးလိုက်တော့ကျွန်တော်တကယ်တနာတယ်ကိုချင်နေစားတယ်ဟိုကောင်းကောင်းမွန်မွန်လေးလေးဖြစ်စီကျင်တာပေါ့နော်အဲ့ဒါပါပဲဖြစ်နိုင်လို့ရှိရင်တော့ဟိုဒီကမကကောင်းတာကိုကျွေးကျင်သေးတယ်ဒါပေမဲ့ဒါသူတို့ standard နဲ့ဆိုတော့ကျွန်တော်တို့ကမသိတော့ရတယ်တရက်ဘယ်လောက်ဆိုပေးလိုက်တာပေါ့နော်နောက်ဆိုလို့ချင်းကိုလှူလို့ရှိရင်လူမနေရောက်လဲဆိုပြီးတခါတည်းအပြင်းနေပြီးတော့ feature စနစ်ကျဝယ်လာပြီးတော့ကျွေးကျင်တာကျွန်တော်တခါတော့ဓာတ်ပေါက်လှူတယ်ဆိုတော့ပြန်မှာဓာတ်ပေါက်ကိုအဝကျွေးတာအဲ့မှာတပွဲမှာတချို့ဆို၃ပွဲတောင်စားကျွန်တော်တို့မြန်တပွဲစားတာတော့မှကိုဝါမှာချောက်လို့လေခမင်းကိုဖယ်ပြီးတော့အစီလေးဖယ်ပြီးအသားလေးပဲနည်းနည်းစားမယ်လို့ပြန်မှာ
ီချိန်မှာတထေးတွေသွားကြွေအလကားပဲလေတထေးတို့လက်ထောင်ပတ်စံရှိတယ်ကျွန်တော်အလူတွေလည်းမလုပ်ချေဘူးအလူကြီးကြေးကြီးတွေလုပ်ပြီးတော့ကျွန်တော်တထေးတွေဖိတ်တာကျွန်တော်ဝါသနာလည်းမပါတကယ်ထိရောက်တဲ့လူတွေကိုပဲကျွန်တော်ပေးချေဘာဆိုတကယ်လိုအပ်တဲ့လူကိုပေးတာတန်ဖိုးရှိတယ်ကျွန်တော်ပတ်စံနေရတယ်ကျွန်တော်အလကားရခဲ့တာမဟုတ်ကျွန်တော်အမေရဲ့ပတ်စံဘယ်လိုစုခဲ့လဲဆိုတော့ကျွန်တော်တော့သိတယ်ကျွန်တော်ဆိုအခုအမားတို့ပြောနေတယ်ထမင်းစားစပွဲဝိုင်းမှာပဲเนาะကျွန်တော်ရဲ့ကျွန်တော်အဖေရဲ့အဲကျွန်တော်အကိုရဲ့ထိုက်နေတာကျွန်တော်ကဟဲနဲ့ပစုံတကောင်ပို့ယူလို့မရဘူးလားကျွန်တော်မေကအဲ့ဆိုငါအစားလိုက်သေးဆိုပြီးကျွန်တော်မေကကျွန်တော်ကိုကြွေးပေးဘူးလေအဲ့နဲ့ကျွန်တော်ကဘာလို့ကြွေးရမှာလဲလို့သိရမှာအဲကို့အတွက်ကိုစားလို့ပို့လိုချင်လို့မရဘူးအဲ့လိုမျိုးပေါ့နော်အမေကအရန်ကိုအဓိကကတော့ဟိုကျွန်တော်ကတော့ဒီကကျွန်တော်အမေဖြစ်ကျွန်တော်အမေကကျွန်တော်ရဲ့ဖခင်ပဲပေါ့နော်ကျွန်တော်ပွားပြီးဆုတောင်းလဲအမေရဲ့စိတ်ထဲကအတိုင်းဖြစ်ပါစေလို့ပဲကျွန်တော်ဆုတောင်းကျွန်တော်ချမ်းသာပါစေထီပေါက်ပါစေလို့ဆုမတောင်းကျွန်တော်ထီထိုးရင်လည်းအမေကတော့ငါ့ကိုထီပေါက်စေချင်ပါပဲဒါအမေစိတ်အတိုင်းမျိုးဖြစ်ပါစေနော်အဲ့လိုပဲကျွန်တော်ဆုတောင်းတယ်ဘာလို့ဆိုကျွန်တော်ဖခင်ကိုကျွန်တော်မမြင်ဘူးခဲ့ပေါ့နော်ဒါဖခင်ကလည်းကောင်းတာတွေခွင့်ကြားတယ်လို့ပဲကျွန်တော်အမေကလည်းဟိုကောင်းတာပဲသူဖြစ်စေချင်ပါပဲဒီဘယ်သားသမီးမဆိုခါကျရင်မိဘအရန်ဆိုးတာတွေကိုကြားဘူးတယ်နော်သားသမီးအရန်ဆိုးတာတွေမိဘဆိုးရကြားတယ်ဒါပေမဲ့လို့ဘာကြောင့်ဆိုးတယ်ဆိုတော့အချောင်းတရားတော့ရှိကြနိုင်မယ်ပေါ့နော်ဟိုတခါကျရင်အမေကိုဟိုပြန်ပြောနေတဲ့သားသမီးတွေတို့ကျွန်တော်လုံးဝမကြိုက်အဓိကအမေကအမြဲဆုံးမနေတဲ့စကားတစ်ခုဆိုရင်တော့ဘယ်လိုငွေငွေနဲ့ရပါတော့ဘယ်လိုစကားမျိုးတွေသူငွေဆုံးမနေရှိတယ်အဓိကဝင်ငွေနဲ့ထောင်းငွေကိုမျှအောင်သုံးပါတော့ဝင်ငွေနဲ့ထောင်းငွေပြောင်းအောင်တော့ကျွန်တော်ငွေတော့အဲသူတို့ပြောလို့ရှိရင်ကျွန်တော်စိတ်မဝင်စားဘူးသူတို့ဒီနေ့တစ်ချက်ပေးတယ်တစ်ချက်သာတစ်ခါကျရင်မွန်းငါဆက်မှာအကျွေးတောင်တင်ပြီးစားခဲ့အဲငါတလားဦးနဲ့စားရတယ်ဆိုတော့နောက်နေ့ကျမှငါဒီအကျိုးကိုဆက်မယ်ဆိုတဲ့ပုံစံမျိုးကျွန်တော်အမြဲတမ်းလုပ်တယ်အဲ့ဒါကိုအဲ့မွန်းငါဆက်အမေကိုလာလာတိုက်တယ်သူကမှအဲသူကတမင်းကျိုးကျွန်တော်ကျွန်တော်ငွေတော့အဲ့လိုပေါ့နော်အဲ့လိုအဲ့ဖုန်းလမ်းမှာနေတော့ဒါတိမမုန်းငါဆိုင်ရှိတယ်ဆိုင်နဲ့ခင်တော့ကျွန်တော်စားကြအမအကျိုးမှတ်ထားလိုက်ဆိုကျွန်တော်စားကြတာစားပြီးနောက်နေ့ကျရင်ကျွန်တော်မစားပဲနဲ့ဒီပတ်စံကိုတော့ပေးမယ်ပေါ့နော်အမြင်တိုင်းကျွန်တော်အဲ့လိုတွတ်တာအဲ့ဒါကိုအမေကတိလဲတိတော့ကျွန်တော်ဒုံးညချကျွန်တော်လက်ကိုချဆိုကျွန်တော်ဘယ်တော့မကြောက်ကိုအပြစ်လောက်ထားရင်ကိုကချဆိုပြီးကျွန်တော်လောက်ခိုင်းအပြစ်လောက်ပြီးပြန်လာမင်းမအပြစ်ရှိတာရှိတယ်လောက်ချဆိုပြီးလက်ကိုထိုးထိုးပေးတော့ကျွန်တော်အဲ့လိုလောက်ပြီးလောက်လဲလောက်ရဲတယ်ခံလန်းခံရဲဆိုပေါ့ဒါပေမဲ့ဆင်းဝါကျွန်တော်တကယ်တမ်းအမှန်တိုင်းပြောရရင်ကျွန်တော်တကယ်ကိုလည်းဒီဒုက္ခရောက်ပြီးဘဝပြတ်ဘူးရယ်လမ်းမေးမှာအိတ်ခဲရတယ်ဘဝရောက်တော့အဲ့ချိန်မှာအမေပြောတဲ့စကားရမ်းမှန်တာရမ်းမှန်တွေးထွက်အောင်လဲဆိုအဲ့ချိန်အစားပြီးကျွန်တော်ဘာလုပ်လဲဆိုပတ်စံ100ဝင်တိုင်းပေါ့နော်ကျွန်တော်30ကိုသုံးပြီး80ကိုစု30ကိုသုံးပြီး80စုဒီနေ့ဒီချိန်ခါကျကျွန်တော်အဲ့လိုပဲစုဘယ်ချိန်မှာကျွန်တော်အိမ်ချမ်းမြေကနေပွဲခါရလိုက်တယ်ဆိုတော့အဲ့30ရာခိုင်နှုန်းကိုဖယ်လိုက်တယ်80ကတော့ဘတ်ဆိုဘာနဲ့ပြတ်ထွက်ကျွန်တော်အဲ့ထက်ဘာနဲ့ပါသွားမှကြောက်ရန်စုအဲ့တော့ကျွန်တော်ကိုဗစ်အချိန်မှာလည်းကျွန်တော်အဆင်ပြေတယ်အကုန်လုံးစီ30ရာခိုင်နှုန်းကိုကျွန်တော်သုံးတယ်ပြန်ဆန်းခါကြောက်ရင်30တောင်မှများတယ်လို့ထင်ပြီးတော့20ရာခိုင်နှုန်းလောက်ကိုထပ်လျှော့ချင်သေးတာကျွန်တော်တစ်နှစ်သုံးသမျှပေါ့နော်ဒီနေ့မပြောသေးတပြေးဝယ်လဲကျွန်တော်စာအုပ်နဲ့ရေးထားတယ်ဘာနဲ့ရေးအကုန်ရေးထားအဲ့ရေးထားပြီးကျွန်တော်တစ်လကိုဘာတွေသုံးတာလဲဘာတွေကြောင့်မှဒီလိုသုံးတာအဲဆိုကိုကိုပြန်လုပ်တာပေါ့နော်အဲအမြဲတမ်းအဲ့လိုပတ်စံ3000ကိုတင်တယ်ကျွန်တော်အမေဆိုလဲဈေးရပြန်လာရင်သူကပတ်စံငွေတော့ဆို9000ထည့်သွားတယ်ဆိုပြန်လာလို့ရှိရင်အချွေစည်းရစအိတ်ထဲမှာပုံချပြီးဈေးရလုပ်တာကျွန်တော်အမြဲတမ်းမြင်အဲကြောင့်ကျွန်တော်ကဲငါအမေပြောတဲ့အတိုင်းငါလုံးဝဖြစ်မယ်ပေါ့နော်အဲဒီလိုဒီချိန်မှာကျွန်တော်စုစုပေါ့စားတော့ဖြစ်သွားတယ်